PVTV ရဲ့တဲ့လာကျလာအစီအစဉ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်။အင်တာနက်တွေပေါ်ကနေတဆင့်ပြည်သူတွေကိုကျင်းထက်နေတဲ့အကြောင်းအရာမှားတွေကိုအပတ်စဉ်သတင်းလာကျလာကဏ္ဍကနေပြီးတော့တင်ဆက်ပေးနေတာပါ။ဒီတစ်ပတ်မှာလည်းဘလို့အကြောင်းအရာမှားတွေနဲ့ကျင်းထက်ထားတဲ့လဲဆိုတာကိုကြည့်လိုက်ကြရအောင်။ရံပြဲမြို့မှာမီဟုံဟုံတောင်းနေရတာကရခိုင်တပ်တော် အယောစာအနေနဲ့ဗုဒ္ဓဘာသာကိုးကွယ်သူချင်းလူမျိုးဝန်ထမ်းတွေကိုတတ်နေတယ်ဆိုတဲ့လှုပ်ကြံထားတဲ့သတင်းမှားနဲ့မြင်းကြံမြို့နယ်ကမကြီးသမျှရွာမှာ PDF အချင်းချင်းငွေခွဲဝေတာနဲ့ပတ်သက်ပြီးတော့မကျေနပ်လို့တပ်ဖြတ်လိုက်တယ်ဆိုတဲ့လှုပ်ကြံအကြောင်းအရာမှားတွေပါပဲ။နိုင်ငံတော်ဝင်စစ်မျက်နှာစုံဖွင့်ထားရတဲ့စစ်ကောင်စီကတော့စစ်ရှုံးမှုတွေနဲ့ရှုံးမဲမဲပြီးတော့ပြည်သူတွေပေါ်စိတ်ရဆဝတ်မှုတွေကျူးလွန်နေပါတယ်။ အဲ့လိုကျူးလွန်ပြီးရင်သူတို့လောက်တာမဟုတ်ပါဘူးဆိုပြီးတော့စစ်ကောင်စီလုပ်ပြီးတွေကဘူးခိုင်ညင်းတာမဟုတ်မမှန်တာတွေရေးတင်တာအစရှိတဲ့နှိမျိုးစုံနဲ့ဝါရဖြန့်မှလေးရောအခုလဲရခိုင်ပြည်နယ်ရံပြဲမြို့မှာမီဟုံဟုံတောင်းနေရတာကရခိုင်တပ်တော် AA ကြောင့်ဆိုပြီးတော့ရေးသားဖြန့်ချနေပါတယ်။အဲ့ဒီပို့စ်ကိုစတင်ဖြန့်ဝေတဲ့သူကတော့ snow queen viewer ကတော့ 9,089 ယောက်ရှိတာကိုတွေ့ရပါတယ်။အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့အဲ့ဒီအကြောင်းအရာကိုပဲအခြားသောစစ်ကောင်စီလုပ်ပြီးတွေကထပ်ဆင့်ပြီးဖြန့်ချနေတာကိုလည်းတွေ့ရပါသေးတယ်။လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာစစ်ကောင်စီတပ်တွေကရံပြဲမြို့ကိုလေကြောင်းနဲ့ရောလက်နက်ကြီးတွေအသုံးပြုတိုက်ခိုက်နေလို့မီးလောင်ပျက်စီးနေတာလို့ရေးသားခဲ့ကြတာပါ။ အဲ့ဒါတမကပါအောင်စစ်ကောင်စီတပ်တွေကရံပြဲမြို့ကိုဓာတုအစိတ်ဓာငွေပါတဲ့ဘုံတွေကျဲချနေတာလို့လည်းဖော်ပြခဲ့ကြပါသေးတယ်။အဲ့လိုပဲမြောက်ပိုင်းညီနောင်သုံးဖွဲ့ရဲ့စစ်ရေးသတင်းထုတ်ပြန်ချက်မှာလည်းစစ်ကောင်စီကရံပြဲမြို့ကိုမြို့ပြတ်စေဖို့အတွက်ရည်ရွယ်ပြီးဘုံကျဲချနေတာလို့အသိပေးထားပါတယ်။ စစ်ကောင်စီတပ်တွေကလုံးလို့မီးလောင်ပျက်စီးတာကိုရခိုင်တပ်တော် AA ကြောင့်ပဲပျက်စီးရသည်အောင်လှုပ်ကြံဖန်တီးထားတာပါ။ချင်းပြည်နယ်မှာတော်လိုင်းရေးပူပေါင်းတပ်တွေက PDF တအူးကြားဆုံးတိုင်းအယောအစားအနေနဲ့ဗုဒ္ဓဘာသာကိုးကွယ်တဲ့ချင်းလူမျိုးဝန်ထမ်းတွေကိုတတ်နေတယ်ဆိုပြီးတော့မဟုတ်မမှန်ရေးသားပြီးတော့ဖြန့်ချနေပါတယ်။ အဲ့ဒီပို့စ်ကိုစတင်ခဲ့တဲ့သူကတော့စစ်ကောင်စီလော်ဘီကျော်စွာ Telegram Channel ကပါ။ကျော်စွာ Channel ကတော်လိုင်းရေးပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားပြီးတော့ PDF တအူးကြာဆုံးသွားတိုင်းအယောအစားအနေနဲ့ကံပလက်မြို့နယ်ကျင်းတွင်းမြို့ကဗုဒ္ဓဘာသာကိုးကွယ်တဲ့ချင်းလူမျိုးဝန်ထမ်းတွေကိုတတ်နေတယ်လို့ရေးသားဖြန့်ချနေတာပါ။ အဲ့လိုပဲတော်လိုင်းရင်အင်အားစုတွေကကျင်းတွင်းမြို့ကိုသိမ်းပိုက်ဖို့ပြင်ဆင်နေပြီးတော့မသိမ်းနိုင်ဘူးဆိုရင်မြို့ကိုမီးရှို့မှဖြစ်တယ်လို့လေလူမျိုးရေးဘာသာရေးပြည်ပခဖြစ်အောင်ရည်ရွယ်ပြီးတော့ဖြန့်ချနေပါတယ်။အဲ့ဒီပို့စ်ရဲ့ပြန့်နှံ့မှုကတော့အယောက်ပေါင်း 940 ကလိုက်လုထားပြီးတော့ viewer ကတော့3,800 ရှိပါတယ်။11ယောက်ကရှယ်ထားတာကိုတွေ့ရပြီးတော့ 55 ယောက်ကကမန့်ပေးထားပါတယ်။ အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လုံးဝလွဲမနေတာကိုတွေ့ရပါတယ်။လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကကျင်းတွင်းမြို့မှာဒေါ်လာရေးပူပေါင်းတပ်တွေရဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေပြင်းထန်နေပြီးတော့ကျင်းတွင်းမြို့အနီးကကျေးရွာ20လောက်ကဒေသခံပြည်သူ3,500ကျော်အရေးပေါ်စစ်ဘေးရှောင်နေကြရတယ်ဆိုပြီးတော့ရေးသားခဲ့ကြတာပါ။ ကျော်စွာချန်နယ်ကဖော်ပြထားသလိုချင်းလူမျိုးတွေကိုတပ်ဖြတ်နေတယ်ဆိုတာမျိုးဖော်ပြထားတာမျိုးမတွေ့ရပါဘူး။ပြည်သူတွေကိုနေ့စဉ်နဲ့အများအကြောင်းမဲ့တပ်ဖြတ်နေတာကစစ်ကောင်စီတပ်တွေပါပဲ။အဲ့ဒါကိုဖုံးကွယ်ခြင်းနဲ့စစ်ကောင်စီလော်ဘီတွေကမဟုတ်မမှန်ခြင်းတွေကိုရေးပြီးတော့ဖြန့်ချနေကြတာပါ။ စစ်ကောင်စီလော်ဘီဘာညွန့် Telegram Channel ကတော့အကြောင်းအရာမှားတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုကျင်းထက်နေပါတယ်။အဲ့ဒါကတော့မြင်းကြံမြို့နယ်ကမကြီးသမျှရွာမှာ PDF အချင်းချင်းငွေခွဲတာနဲ့ပတ်သက်ပြီးတော့မကျေနပ်လို့တပ်ဖြတ်ရာကနေ၅ဦးသေတယ်ဆိုပြီးတော့ရေးသားဖြန့်ချနေတာပါ။
Every post ကိုတော့316ယောက်က like လုပ်ထားပြီးတော့ viewer ကတော့15,800ရှိပါတယ်ခொနှစ်ယောက်က comment ပေးထားတာကိုလည်းတွေ့ရပါသေးတယ်အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွဲမှားနေပါတယ်လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကညံ့ချံမြို့နယ်မှာစစ်ကောင်စီတပ်တွေက KTV ကပြန်လာတဲ့လူငယ်5ဦးကိုအကြောင်းမဲ့ဖမ်းဆီးပြီးတော့ဥကောင်းကိုတနတ်နဲ့တိတ်ပြီးတပ်ဖြတ်ခဲ့တာဖြစ်တယ်လို့ရေးသားဖော်ပြခဲ့ကြတာပါစစ်ကောင်စီတပ်ကပြည်သူတွေကိုပြစ်ခတ်တပ်ဖြတ်တာကို PDF တွေအချင်းချင်းပဲတပ်ဖြတ်တရောင်နဲ့လုံချံဖန်တီးထားတာပါပဲဒီတစ်ပတ်အတွက်သတင်းလာကျင်းလာတင်ဆက်မှုကတော့ဒီလောက်ပါပဲရှင်ကဲမိဘပြည်သူများအားလုံးသတင်းလာကျင်းလာခွဲခြားပြည်မြင်ပြီးတော့စစ်ကောင်စီ lobby တွေရဲ့ကျင်းထဲခံရခြင်းဘေးကနေလဲကင်းဝေးပျော်ရွှင်ကြပါစေရှင်